ราบาไปเทศจีโรชินเนี่ยเจ้าผมก็โทรไปแล้วเหมือนกันยุชินโหพอลิเปียไลน์ยောက်ออกมาสรุปอะกูเรามาตะคายยุชินน้าเล่นหมู่เนี่ยล้วยจ่ายได้มั้ยล่ะเจ้ายุชินมินดาทุกองมาเจ้าเปล่าอยู่อ่ะตะคายจะเจ้าเทรนเนอร์ทุกองเนี่ยเจ้าม้านี่เจ้าเทรนเนอร์หมดป่าวเจ้าจีนพ่นน่ะล่ะจีนอุ่นน่ะว่ะเจ้าว่าลงว่าเทรนเนอร์ไม่หุบป่าวเจ้านกูกระเดะเทรนเนอร์บัวนี่ตัดลาอยู่มอเรผิดตาแล้วไม่หุบป่าวเจ้าว่ามอเรบัวนี่ตาได้มินดาว่ะอันนู้นก็จะลงว่าเรารู้เยลงว่าบลูบอมเลยลงว่าคลาสสิกป่ะคุณเอาไปดูฤดีได้ใจได้ดูฤดีสิป่ะจะซีแบงค์โซลูชั่นเนี่ยยังใจป่ะแต่แม้อันนู้นก็จะลงว่าคลาสสิกป่ะตู้เยดิโพซิ่งดิยอตู้เยคุณน่ะตู้คิดตู้กาลาลงตู้บดุมไฟล์โหลเหมียวเลยเต็มล่ะตู้เยอไส้ปိုင်းตะคู่จีนสีก็อคู่เฉิงดิโชดูฤดีไม่มีตาฤดีอายสิเมบีตู้เยลำม้าโซ22ป่ะเต็มล่ะเออเราบลูบอม22ไม่อยากเตยอูเมบีจอရှိနေကျွန်တော် 18 လောက်ပဲရှိရှိမှာ 19 လောက်ရှိရှိမှာ 22 လောက်မှာခြေတလုံးလဲတော့ 22 လောက်ရှိ22လက်မှာလေခြေတလုံးကြီး22လက်မှာဆိုစဉ်းစားကြည့်သူတို့ခေသူတို့ကာလာတော့အဲ့လိုမျိုးပဲအရန်ကိုခင်မီတိုးတက်တဲ့ကာလာမဟုတ်တဲ့အချိန်မှာတော့မှသူတို့တွေကအတီအဲ့လိုအတီလဲကိုကျုံးခဲ့တာသိရမလားဆိုတော့ဒါကတော့ legend တွေပေါ့ legend တွေဆိုတော့ legend တော့ legend လောက်ရှိပါဘူးဆိုတော့ကျွန်တော်လဲကျွန်တော်အတိုင်းတားကျွန်တော်ရဲ့ချင်းတက်စားတဲ့နေရာလေးတခုမှာကျွန်တော်လည်း legend ဖြစ်နေတာပေါ့လေဆိုတော့အဲကျွန်တော်လည်းကိုယ်အတိုင်းအတာလေးနဲ့ကိုယ်ချိုးစားနေပါဗျာဒီလောက်ပဲလားထပ်ပြီးတော့တက်ချင်သေးလားဒီလောက်ပါပဲတိတိကျကျလို့ရှိရင်ကျွန်တော်ဘာမှခေါ်မရတော့မနေရုပ်ရှင်ကျွန်တော်အဲ့ဒီဟိုပေါ်လီပေတာ line ရောက်သွားမှာဆိုလို့သိရမလားအခုတော့မှတစ်ခါကျရှင်နားလည်မှုတွေလွဲကြတယ်တက်မလားအဲကျွန်တော်ရုပ်ရှင်မင်သားထူအောင်ပါလို့ကျွန်တော်ပြောယူရတခါကျဆိုကျွန်တော်ထရိနာထူအောင်လို့ကျွန်တော်မှားနေကျွန်တော်ထရိနာမဟုတ်ပါဘူးကျွန်တော်ဂျင်းဖွင့်လာတာပါဂျင်းအုံနာပါကျွန်တော် owner ဂျင်း owner ဖြစ်တယ်ဒါပေမဲ့ကျွန်တော် owner ဖြစ်ပေမဲ့လည်းပဲကိုယ့်အလုပ်ပေါ် responsibility အပြည့်ယူတဲ့လူမျိုးလို့ကိုယ့်ကိုဆိုင်လာတဲ့ customer တွေကိုကျွန်တော်က unique ပြင်ဆင်ဆောင်နေကျွန်တော်သိတဲ့အသိပညာတွေကျွန်တော်သိတဲ့အကြောင်းအရာတွေကိုကျွန်တော် sharing လုပ်တာပါကျွန်တော်ကလုံးဝ trainer မဟုတ်ပါဘူးကျွန်တော်ငကိုကလေးက trainer ဘွားကနေတက်လာပြီး model ဖြစ်တာလည်းမဟုတ်ပါဘူးကျွန်တော်က model ဘွားကနေလာတဲ့မင်းသားပါကျွန်တော်အများကြီးရှင်းပြတယ်ဒီခါကျတော့ကျွန်တော်တိတယ်မှာ trainer ကြီးပါညာဆိုတော့ trainer မဟုတ် I am nottrainer ကွာတဲ့မလား I am owner ဆိုတော့အခုနောက်ထပ်ခြင်းတစ်ခုဖွင့်ဖို့လဲကျွန်တော်လုပ်နေပါတယ်ဆိုတော့ဟာဟိုကျွန်တော်တော့ဖြစ်ခဲ့ရတဲ့ကြုံတွေ့ရတဲ့အခက်အခဲတွေကိုဘယ်သူမှမကြုံစေချင်ဘူးတဲ့မလားတခါကျခြင်းရောက်တယ်ဆိုလို့ရှိရင်ကိုကမတိတဲ့အရာတစ်ခုမေးဖို့အတွက်ဆိုလို့ရှိရင်အခုနောက်ပိုင်းခေတ်ဆိုပို့ဆိုးရအသက်ပြသုံးမှတိရတယ်ဆိုပုံစံမျိုးဖြစ်တယ်ကျွန်တော်ကကျွန်တော်ခြင်းမှာအဲ့လိုမျိုးလုံးဝမဖြစ်စေချင်တော့မလို့ကျွန်တော်အခုအရင်တော့ဖွင့်ခဲ့တဲ့ star မှာဆိုလို့ရှိရင်ကျွန်တော် personal trainer လုံးဝမထားတာဒါပေမဲ့ trainer တွေအားလုံးရှိရအသိပညာတွေအကုန်တည်ကျင်တာအကုန်လုံး design ကို sharing ပေးတာဆိုဘယ်သူပဲလာလာအကုန်လုံးက equal ပဲဒီကျွန်တော်ရဲ့ဂျင်းယုံနဲ့ဝင်လို့ရှိ equality ကိုကျွန်တော်အပြည့်အဝခံစားစေချင်တာဆိုဘာမှမဟုတ်ဘူးလေဒီထဲလာရင်အကုန်တူဆော့အောင်ပဲတည်ရမယ်မိသားစုတွေလိုဖြစ်ရမယ်ဆိုတဲ့ပုံစံမျိုးတွားချင်တာပေါ့လေဆိုတော့အဲ့လိုမျိုးတွားချို့ရကျွန်တော်အဲ့လို trainer လုပ်ထင်ကြတယ် trainer မဟုတ်ပါဘူးလို့မနေရှင်းပြတယ်ကျွန်တော်လည်းတစ်ခါကျလို့ရှိရင်ဒီသူ့ရဲ့အချိန်စူးစမ်းတဲ့အချိန်ကာလတစ်ခုပေါ့ဥပမာထားပါ3လလား6လလားအဲ့ပတ်ဝန်းကျင်ကကျွန်တော် maybe လှလှပဲနိုင်ငံခြားလိုပဲပြကျွန်တော်ဆမ်မသူတို့ကျမကျွန်တော်ဆမ်မရှာရက်ဒင်းပေါ့ဆမ်မရောက်ပြီဆိုသူတို့ကျတို့ body ချုပ်မှဖြစ်တဲ့ကျူတွေပြင်ဆင်တယ်အဲ့လို winter ဆိုသူတို့နားတယ် off season လို့ခေါ်တာပေါ့ on off ကိုသူတို့အဲ့လိုခွဲထားတာကျွန်တော်လည်းအဲ့လိုမျိုးပဲ off season ကြလို့ရှိရင်ကျွန်တော်စားကျင်တာတောက်ကျင်တာလေးကျွန်တော်စားကျွန်တော်လူပဲလေးတည်ရမလားကျွန်တော်ရမ်းကြိုက်တဲ့ကျွန်တော်ကတော့ pizza တွေပါလေစားရင်စားရင်စားပြီး cheese တွေလည်းစားရင်စားပြီးအဲ့တက်လို့ရှိရင်တော့ခန္ဓာကိုယ်က a little bit of damage ဖြစ်တယ်ခုနကတော့လွားတာလေးပေါ့ကျွန်တော်ဘွားတယ်ကျွန်တော်အခုဒီဟိုလောက် April လောက်ထိကိုကျွန်တော်တော်တော်ဝါတယ်ကျွန်တော်ဝါတဲ့ပုံတွေရှိတယ်ဘိုက်တွေပါတော်တော်ပူလာတာဒါပေမဲ့ဘယ်သူမှမသိဆိုတော့ဘယ်ရမ်းမှတော့မတည်ပြဲပါဘူးဒါပေမဲ့ကျွန်တော်မှတစ်ခုရှိတာကျတော့ consistency is a key တဲ့မိမမင်းဘယ်လောက်ပဲဟိုကောင်းတယ်ဖြစ်စေမကောင်းတယ်ဖြစ်စေအချိန်တိုင်းကောင်းနေဖို့ရည်ကြီးတယ်ပုံမှန်လေးသွားနေဖို့ရည်ကြီးတယ်ကျွန်တော်အခုဂျင်းဆော့တာကျွန်တော်9နှစ်လောက်ကျွန်တော်ရှိပါပြီဆိုတော့9နှစ်တော့တည်းမှာရုပ်ပျက်ခြင်းပျက်စီးသွားတာမျိုးတော့ကျွန်တော်မှတော့မရှိသေးပါဘူးဒါပေမဲ့ကျွန်တော်ဘာဖြစ်လို့ဆိုတော့ဟိုတောက်လျှောက်ကိုကျွန်တော်ကတွားခြင်းနဲ့စိတ်ဆန္ဒလေးနဲ့ကိုဘယ်လောက်ထိတွားနိုင်မလဲဆိုတာကိုကျွန်တော်ကို test လုပ်နေတာပေါ့လေ body လာလမောင်းကြည့်နေတာ chest ကြည့်နေတာဒီကုလုံးကြည့်ကြိုက်တဲ့နေရာလှခြင်းလားဖြစ်နိုင်တယ်ဒါပေမဲ့မင်းဘယ်လောက်ထိန်းထားနိုင်မှာလဲဆိုတာအရေးကြီးဆုံးပဲကျွန်တော်ဆရာမင်းကျွန်တော်ပြောတယ်မင်းဘယ်လောက်ထိန်းထားနိုင်မှာလဲဆိုတာအဖြေပဲတဲ့ခဏကခုပြောလဲပို့တာ very easy ဒါပေမဲ့ဘယ်လောက်ထိန်းထားနိုင်မှာလဲအဲ့လိုဒါအရေးကြီးဆုံးပဲအခုတွေ့ရမှာပါအခုလည်းတွေ့ရမှာပါပြရမလားပညာအဲပြတော့ဟုတ်ကဲ့